นาโกจีตาบาละเวรงอ่ะหยอดเนาะติบะเปียเอ่อตะบี้รอกูก็หยอดตาบาเปียติบะเปียอะลุกิซะเนี่ยลาดาละอะเลนตะตะเวลาตะกายอ่ามะบุเปียตะบี้รอโหซาโรเปียละชอกเสียชีตะเปียเอ้ยชอกบาเปียเนี่ยตะบี้รอซาโรคว้นปิโลใจกุไดเตพุทธเมตตาบาอาศีเซียตลอดยิออมเมนตัวบาละเปียเอ้ยพ่อมโนละจาติบาละวันละวันตาบาละดาดูละขอบาละเนาะตะบะเปียไอ้มาไอ้อขุยถั่วปิโลตะบี้รอกูไสกุตะคู่ยาละบาละเปีย ไอ้เสกูก็รอมากิวน่ะรอจีเนี่ยเตเมงก็ซาโรพยาอี้ดิเทโรปัตติผิดตัวเซนโกตะบี้รอดิพุทธบาตาตูรเซนเนี่ยจีเนี่ยอ่ะตะบี้รอดิฌานานี้พอพยาวิดีโอไยกู้จิมมาเลยพยาอะล่ะลาชอกตาพยาเสียรออี้เทโรปัตติอิจิ้งจุบบ่ติ่มมาพยาดากาวเนี่ยอสีเซนมาตะกายติ่มมาพยาพ่อมโนเลยเวเสียรอพยาอี้เทโรปัตติโหญามาตามกมามาพยากบาวะก็ติอ๋อปิ่ลุบผู้อสีเซนရှိပါတယ်တကကြီးอ๋อมามาพยาติ่มมา เสียรพยาอี้อ่ะญามาบิดามกกบากะบาอติมะปิ้วปิ๊ดอลีกรุปิ๊วอะเดเสียรออี้ဖြစ်ပါတယ်มามาพยาดีเสียรออี้อ่ะเจ้าหยาฤาโกพุทธบาตาวันตุรเซนนี่เนี่ยตะกว่าอาลองตัวกบาตุกบาตาฤาติเต็นตีไถ่เดโหลดีโหลแล้วเวอยู่ซะပါတယ်มามาพยาถ้าจําเนาะเสียรพยาอี้อ่ะเจ้าหยาฤาโกญามาดามกกบากะบาติอ๋ออังกฤษภาษาฤาเปลี่ยนปิ๊ดอินเทอร์เน็ตก็ฤาติ่นโพอธิเสียรอโตไสกู้เก่ပါတယ်มามาพยาดาใบแม้โหลอลกิษะฤาญาปะเดอะค
ယ်ဆိုတော့ဘုံဘုံတော့အင်မတန်ပဲဝမ်းမြောက်ပါတယ်တမဗျာဒါဆိုရင်ဒီတာဝင်တပည့်တော်ထားဆောင်ပြပြီဗျာကောင်းပါပြီခင်ဗျာခွင့်ပြုပါတယ်တမဗျာအဲခွင့်ပြုတဲ့နေရာမှာလည်းပဲရိုက်ကူးတဲ့နေရာမှာလည်းပဲကျေးဇူးတော်ရှင်မင်းကုန်းတိပိတကတရဆရာတော်ဘုရားကြီးဟာမြမအုပ်ဆောင်သာသနာအုပ်ဆောင်စံတင်ထားရတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးဖြစ်ပါတယ်အဲဒါလို့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးရဲ့ထေရဝါဒီကိုရိုက်ကူးတဲ့နေရာမှာတရားတော်အားလုံးဟာကျေးဇူးတော်ရှင်မင်းကုန်းတိပိတကတရဆရာတော်ဘုရားကြီးရဲ့တိလကုံတမာတိကုံပညာကုံခန္တီကုံအမျိုးဘာသာသာသနာအကျိုးတွေကိုတက်ဆွန်ဆံပြဆောင်ရွက်ခဲ့တဲ့ဂုံတွေကိုအာယုံပြုပြီးတော့ထိုဂုံများကိုစိတ်ထဲမှာနှစ်ဝင်ကယိုယိုတီတီလေးလေးစားစားနဲ့ရိုက်ကူးပါလို့ဆရာတော်တိုက်တွန်းညင်ပါတယ်မှန်ပါဗျာတပည့်တော်တို့အားလုံးဆရာတော်ဘုရားရဲ့ဖြစ်တော်စဉ်ကိုရိုက်ကူးတဲ့နေရာမှာအာယုံတတ်တန်ရှင်းရှင်းဘလူလာအပ်တဲ့အပြောပါတွေရှောင်ကျင်ပြီးတော့ဘာဘတိလာခံပြီးရိုက်ပါမယ်ဖေ။ကောင်းပါလေတခါကြီးကောင်းပါလေ။ဒါပြည့်ပြီးတော့အူဆုံးဆရာဖျားကြီးရဲ့ငယ်ဘဝကိုဘုံဘုံကြီးမှာစတင်ပြီးတော့တပြည့်တော့အမြင့်ရှိတော်ဘုရားဗျာ။ဆရာတော်ဖျားကြီးရဲ့ထေရဝါဒီမှာကျေးဇူးတော်ရှင်မင်းကုန်းတိပိတကတရဆရာတော်ဖျားကြီးလောင်းလျာမန္တလေးတိုင်းမြင်းညာမြို့နယ်ကြီးပင်ကြီးရွာမှာခမီးတော်တကြီးဦးဆုံးမဲတော်ဒေါ်စင်တို့ကနေပြီးတော့1283ခုနှစ်တစောင်းမုံလာဇန်17ရက်ဗုဒ္ဓဟူးနေ့ညနေ3နာရီကျော်အချိန်မှာဖွားမြင်ခဲ့တဲ့ဒုတိယမြောက်သားရတနာပါတယ်တင်ပါဗျာငယ်နာမည်ကတော့မောင်ခင်လို့ခေါ်ပြီးဇာတာတော်မှာတော့မောင်ရန်ရှင်လို့ခေါ်တွင်ခဲ့ပါတယ်တခါကြီးခမီးတော်တကြီးဦးဆုံးမဲတော်ဒေါ်စင်တို့ကနေပြီးတော့မသုံးမောင်ခင်မောင်ဖတ်တင်ဆိုပြီးသားသမီး3ယောက်ဖွားမြင်ခဲ့ပါတယ်အဲ့ဒီသာသမီ3ယောက်နဲ့မှာဆရာတော်လောင်းလျာမောင်ခင်ဟာဒုတိယမြောက်ဖွားမြင်တဲ့သာယရဏဖြစ်ပါတယ်တခါကြီး1285ခုနှစ်မောင်ခင်3နှစ်သားအရွယ်ရောက်တဲ့အခါမှာခမီးတော်တကြီးဦးဆုံးကွယ်လွန်သွားလို့မိခင်ဒေါ်စင်ဟာသဲပြူဝနောက်ဝါရှိ
都也没法面，你印度变来变去，你太爱玩嘞。毛看阿罗，即便有马尾，阿普皮都，棉麻细细阿只乌切，都按路太嘛，你太建议开玩的这个伊。阿姨，五千万啦，千万也啦。对嘛，皮啊，皮啊，你啊，当个公鸡住了就，对不对？千万万的皮啊。阿姨，叫我们要哪样，多少家的呢？对嘛，皮啊，地米嘞，对呢，对不对嘛嘞？嘛，阿爷话我皮啊。哦，那个阿姨米嘞？妈妈皮啊，对不对？米嘞，那么个毛开嘛的皮啊，老老实实米嘞个，别伢在家就嘛的嘞皮啊。我看俺这个毕业证件都烂过。对嘛，皮啊，这边都毕业证件证嘛的皮啊。这个有钱秘书了，我们还来看嘛，不会。啊，阿婆嘞，哥，今天天嘞啥哩？阿公也比咱娃不？啊，咦，那米也最慢呀，搞那个。哦，天哪，今天天嘞咋天嘞？地铁不比，天天地嘞。啊，阿米也没变呀，老板急了伊拉。哈，阿婆，哎，到这边上那边铺耶。啊，哎，好，阿婆，阿婆没变呀，又谁不比没你的啊？哥，给我先来来。 那些些困难，忙看厂里的员马了，普遍都有钱啊。等俺们呢，明年买的时候，一万单的新表背给他的个伊。对了，有点买的皮啊，什么没希望皮啊？慢慢的个伊。对嘛。下了便宜啊，爱心婆那个，奉献感谢，把他们一心撇得讲话，没希望皮啊。下了皮啊。 老来呀，爱心婆啊，龙啊，对嘛，多皮都多有呢，对嘛，我讲来多利息吧的这个阿姨，对嘛，阿德路来多呀嘛，等你咯。对嘞对嘞，别多路嘞对嘞，俺讲他没有毛开，毛开嘞来没嘞对嘞，来办的嘿，喂嘞嘿，哦毛开嘞来没对嘞，来办的嘿，看你嘛。别多嘛，来着嘞！哦，底下边湖北过年多呗，哪里太阳没蒙开？阿拉边有，阿拉边原来在马坡海，原来边蒙开哪里没呢？哎，咱们住着嘞哦。
ပါတယ်တခါကြီးဒီဖြစ်အများကိုထောက်ဆပြီးတော့ကြည့်မယ်ဆိုလို့ရှင်ပါပါကျေးဇူးတော်ရှင်မင်းကုန်တိပိတကတရာဆရာတော်ဘုရားကြီးဟာမိသူများမလုံနိုင်ဘူးလို့ထင်ရတဲ့တိပိတကတရာဘွယ်ရရှိအောင်အားထုတ်တော်မူခြင်းပါပါဗျာတိပိတကတရာဒါသနာအာဇာနည်အရှင်သူမြတ်များကိုမွေးထုတ်ပေးရာဖြစ်တဲ့မင်းကုန်တော်ယုံမုံမိတ်ကုန်မြီတိပိတကနိဂါယကျောင်းတိုက်ကြီးကိုတည်ထောင်ဖွင့်လှစ်တော်မူခြင်း ဤတော့ပြပသာသနာပြုတန်ဃာတော်များကိုမွေးထုတ်ပေးရာဖြစ်တဲ့ရန်ကုန်မန္တလေးမှာရှိတဲ့သာသနာတက္ကသိုလ်ကြီးများကိုတည်ထောင်ဖွင့်လှစ်တော်မူခြင်းအမျိုးဘာသာသာသနာကျိုးကိုမိသူနဲ့များမတူအောင်ဆွမ်းဆန်းတမန်ဆောင်ရွက်သာသနာပြုတဲ့လုပ်ငန်းကြီးများရဲ့ရှေ့ပြီးနေမိတ်ပဲဖြစ်ပါတယ်တခါကြီးအမှန်ပါဗျာဆရာတော်မေ့ရှိတာတပည့်တော်ကြားနာတာဖြင့်တကယ်ကိုအံ့ဩပါတယ်ဗျာထုလက်ထူးဆောင်ပါ
ောင်းလေရမောင်းခင်ဟာငယ်စဉ်ကပဲသူများတကာဒီစာချက်တန်ကြားတာနဲ့အဲ့ဒီစာတွေကိုအလိုလိုရရှိပြီးတော့နေတယ်တဲ့တကာကြီးဒါတွေကိုထောက်စာခြင်းအပြင်ဆရာတော်ဘုရားကြီးကဘလောက်ထိမှန်ညာကောင်းလဲဘလောက်ထိဉာဏ်ပညာပါရမီထူးချွန်တယ်ဆိုတာကိုမှန်းဆသိနိုင်ပါတယ်တကာကြီးမှန်ပါဗျာဆရာတော်ဘုရားကြီးရဲ့ထူးခြားဖြစ်စဉ်တွေကိုဆက်ပြီးတော့မိန့်ရှိရရင်1289ခုနှစ်ဆရာတော်လောင်းလျာမောင်ခင်ခုနှစ်နှစ်သားအရွယ်မှာမြင်းချံမြို့မင်းချောင်းတိုက်ရာဟုတောင်ကျောင်းဆရာတော်ဥတော်ပိဋကထံအမေမောင်ဦးကြီးဖြစ်တဲ့ဦးကောင်းနဲ့မိခင်ဒေါ်စင်တို့ကဆရာတော်ဥဒသနထံမှာပညာသင်ယူဖို့အနှံခဲ့ကြပါတယ်哦ဆရာတော်ဥတာဏနာပါလားဗျာကြွပါဗျာကြွပါ
so le lou de mya ni lu sia ro si myaw phit bu phya di lo we paw sia ro u ta dan na ye ta dan na win na so da ta win te bi chi da wu phya ma ma phya da ne sia ro u ta dan na de ba ro si ko jwa la da e e si si we mu la phya ba mya a chang nu shi te lu le phya di lo la yin kaisa ga do di lo ba phya ta thong ma yi do sin ma de phya ဝါရဓမ္မကြီးတို့ဆင်းရဲမောင်ဥကောက်ပါတယ်ကဲဓမ္မကြီးလိုင်းကိစ္စကိုရှောက်လေမှန်လားပါဗျာဒါတပည့်တော်ရဲ့သားလေးမောင်ခင်ပါဗျာတပည့်တော်ရဲ့သားကိုဇေရော့ရှိမှာအံ့နံမို့ဇေရော့ဥဒါသနာနဲ့တိုက်ပြီးပြီလာရောက်အံ့နံတာပါဗျာအင်းလေဇေရော့ဥဒါသနာကိုရောတိုင်းလာရောက်အံ့နိုင်တယ်ဆိုတော့တပည့်တော်ကလည်းလက်ခံရတာပေါ့ဖေ။အ1982ခုနှစ်မောင်ခင်စင်နေသားအရွယ်မှာမိခင်ဒေါ်စင်ကနေပြီးတော့ဒုတိယအကြိမ်ရှင်ပြုပေးခဲ့ပြန်ပါတယ်ခင်ဗျာ။ဘာလို့များခဏခဏလာနေတာလဲဒကမာကြီးရဲ့ကိုရင်ကအသားကျနေပါပြီ။ဒီပြတော့ဒီဘက်ကိုလာရင်းနဲ့ဝင်လာတာပါခင်ဗျာ။ဒီတော့တို့လူနေ့ကဝင်းတာလွန်းလို့ညည်ကြီးများတော့စုပ်မိပါလေခင်ဗျာ။ကဲကိုရင်ကိုရင်ရောင်တုံးလေးရောနှမျောသေးလား။မနှမျောတော့ပါဘူးခင်ဗျာ။အေးလေကိုရင်ဝတ်တာနှစ်ကြိမ်တောင်ရှိပြီပဲ။တပည့်တော်တို့ကိုရင်လေးကိုဒုတိယအကြိမ်ရှင်ပြုတ်ပေးပြီးပြီမဲ့ဒီတဲ့ကြီးကျယ်တဲ့လူကိုထူးခြင်းမာသေးတယ်ခင်ဗျာ။ဒါကတော့သန္နဝါတော်ကိန်နာမနတ်သိသတိတဲ့။ဘာမဆိုအစစလုချင်တာပြည့်ရမှာဗောတက္ကမကြီးရဲ့အော်ကိုရင်ကိုရင်ဘွယ်ရောမှတ်မိသေးလားမှတ်မိပါတယ်ဗျာရှင်ဝိသိတသာရပါဗျာအတိဘေရရောကိုရင်ရဲ့မှန်လားပါဗျာစမ်းကြဲသောညံအမည်အနှစ်ရတာရှိသူပါဗျာဟုတ်လိုက်လေကွယ်ဒီဘွယ်ကိုဘာကြောင့်ပေးရသလဲရွေးရသလဲဆိုတော့ကိုရင်လေးကအလွန်မှတ်ညံကောင်းတဲ့အတွက်เสียတော်ว่าย้วยเฉยไปดาเวติมะพะยาแกๆต้าตอกไปมาเวเปลี่ยนญาดาบ่เสียတော်แลอลุลุไลกูเนตาติตาเอ้ย
ตารูเล่ขอเลยวันเล่เหมี่ยวเด้กว่ะปีเกเรยะกะตินจูกูไบอากงเปียนซูยาတွင်สาดอกสามะเสียรอเมียยะกูยิ่งกูอถุเวชิมม้นยะเด้กว่ะရှင်วิสิตตะตาระซูราสาดอกสามะเสียรอฤาจามากงตะดิ้งกูเปียนม้วยตวาดาเวกว่ะกูยิ่งแม่มะเผียดาริยาเสียรอเผียยเจตุรอจ่องมาเผียแกแกกูยิ่งยะมาปัญญาโอလူလူလာလာကြိုးစားနေမှာတော့ဆရာတော်ကလည်းအစစအရာရာအဆင်ပြေအောင်ဆောင်ရွက်ပေးရမှာပေါ့အမင်းရှိပါဗျာယော့ဒါကဆွန်လုံးရွာကဒေါ်တုတ်မိသားတစုဟာလူလာယော့ဒါကကိုရင့်မေတော်ရဲ့မောင်ဥဖြူလွင်နဲ့ဒေါ်မိန်တို့ဟာဆရာတော်ရဲ့အစီမံနဲ့လှူတာကဲကိုရင်လေးဒီစောက်တွေကတော့အတကတတီကအနုမတုယောသနာစာအုပ်တွေပဲ။ကွမ်းသာလိုက်တာဗျာ။တပည့်တော်လေးဒီအထက်ကတာတီကာအနုမတုယောသနာစာအုပ်တွေကိုဖတ်နိုင်မှတ်နိုင်အောင်ကြိုးစားပါမယ်ဗျာ။သာဓုသာဓုသာဓု ရောဖေဟာရှားဒီဥလူကလည်းအေးတယ်ဖေဟာကျောင်းထဲမှာပဲသတင်းသုံးတော်မူပါဖေဟာကိုရင်ရကျုပ်ဒီဘက်ညာဘက်တခြားလုံးကျင်းကြိုက်နေတာပဲဒါကြောင့်မလို့ဒီလိုလမ်းလျှောက်ရင်သက်သာမလားလို့လမ်းလျှောက်နေတာကိုရင်ရကျောင်းထဲမှာပဲသတင်းသုံးတော်မူပါဆရာတော်ဖေဟာThank you.
la samu we pi ga de ya samu we ma phi da ba ni ni shi bi le ko yin ye 1289 wa ni 1290 de so lo 3 ni shi ba bi phya ti ni do pyan phi bo ko yin ye sia ro pyu du bu ba phya sia ro na ma le tapi do bdu ma sai ma cha ba bu phya ကိုရင်ရဲ့ပညာရေးကလည်းအရေးကြီးတယ်ကွ့မှန်ပါဆရာတော်ကျမ်းမာလာရင်တပည့်တော်ပြန်ဖြေပါမယ်ဖေဟာသာဓုသာဓုသာဓုသူတို့ဝိသိပင်းရခြင်းကြောင့်သိပြရပါဗျာ။ဘူရင်လေးကတော့စိတ်သိပ်ထိခိုက်နေမှာလေဗျာ။ဆရာတော်ဥသောဘိဒရဲ့ဇာဝနာပွဲမှာရှင်ဝိသိဒ္ဓတာရရေးတဲ့ဒီတဲ့ကောင်းငင်ကျူးတွေကလည်းပဲအတော်အောင်မြင်တယ်ဗျာ။အင်းယခုလိုနာမည်ကျော်သွားတဲ့ရှင်ဝိသိဒ္ဓတာရရဲ့ရှင်ရည်အတွက်ဆရာတော်တို့ကိုပင့်ပြီးယခုလိုတန်မြင်ရတာပါပဲဗျာ။ကိုရင်လေးကပညာသိတော်တော့ယခုလိုစူပေါင်းပြီးဆုံးဖြတ်ကြတာကောင်းပါတယ်ဗျလီလိုအတန်းဘောလေတီးထက်တီးကလည်းတန်ခါလောကနေမကပဲပြီးတည်းပါကြိုက်သွားကြတယ်ဗျာအင်းတပည့်တော်တို့လည်းကြားပါတယ်ဗျာဒီတော့ကိုင်းရှည်ရီကိုဘယ်လိုစီစဉ်ကြမလဲဗျာရှင်ဝိသိဒ္ဓသာရရဲ့ရှည်ရီနဲ့ဆန္ဒကိုတော့ဥိနာလောကကနေပြီးတော့ဆရာတော်တို့ကိုလျှောက်ပါလိမ့်မယ်ဗျာပါပါဖေဟာရှင်ဝိသိဒ္ဓတာရရဲ့ရှည်ရည်နဲ့ဆန္ဒကိုတပည့်တော်လျှောက်ထားပါမယ်ဖေဟာကိုရင်ကိုရင်ရဲ့ဆရာတော်ဘုရားကြီးမရှိတော့လို့ကိုရင်ပူဆွေးတော့ကရောက်နေတာနာတပည့်တော်တရားသဘောကိုနားလဲပါလေဖေဟာတပည့်တော်ရှေ့ဆက်ဘာလုပ်ရမလဲဆိုတာကိုစဉ်းစားနေတာပါဖေဟာကိုရင်ကဘလို့စဉ်းစားတာတော့တပည့်ရောဟိုးမင်းငုံတောင်မှာနေရင်လို့ပါဗျာကိုရင်တည်တည်ချာချာလေးစဉ်းစားပါဦးမန္တလေးမြို့ပေါ်မှာလို့ဟိုးတော်ထဲမှာဘာမှတော့မရနိုင်ဘူးနော်တပည့်ရောသိပါလေဗျာဒီမန္တလေးမြို့ပေါ်မှာပျော်ပွဲရှင်ပွဲပွဲလဲတပင်တွေများတယ်မဟုတ်လားဖေဟာဒါဆိုရင်ကိုရင်ဆန္ဒကတပည့်တော်ဟိုးမင်းငုံတောင်ရုံးမှာနေကျင်ပါလေဖေဟာကိုရင်ကတော့ဆန္ဒပြည့်မြစွာနဲ့ပဲယခုလိုတပည့်တော်ကိုရှောက်ထားပါလေဖေဟာကိုရင်လေးကတော့ဒီလောက်ဆန္ဒပြည့်မြနေမှာတော့တပည့်တော်တို့အကောင်းဆုံးစဉ်းစားကြတာပေါ့ကဲဒီလိုဆိုတော့လေကိုရင်လေးရဲ့ဆန္ဒအတိုင်းညီလျောကြတာပေါ့အစီအစဉ်ကိုကိုတော်ဆက်ပြီးနေရှိပါအောင်ဖေရ။အင်းသွားမဲ့ခီးကလည်းဝေးတောကလည်းနတ်ရှင်ဝိသိဒ္ဓသာရလေးကလည်းငယ်တော့ဖေရတပည့်တော်တို့အဲ့ဒါကိုထည့်စဉ်းစားမယ်ဖေရ။ဒီကိစ္စလည်းအလွန်ရေးကြီးတဲ့အချက်ပဲဖေရ။ဒီကိစ္စအတွက်တော့စိုးရင်ပူပန်နေရမှာဖေရ။ဖေရတပည့်တော်ဒီခီးကိုဖြစ်တပည့်တော်ကိုယ်တိုင်လိုက်ပို့ပေးပါမယ်ဖေရ။ဓမ္မနာရဆရာတော်ဥပညာဆက်ကကိုလည်းတပည့်တော်တေချာစွာအံ့နိုင်ခဲ့ပါမယ်ဖေဟာ
เสียรพยาเล่บ่ตะซีบาล่ะพยาอีซีๆซีบากูยิงตอละเน็ดดอกอี้จ้องจုံยิงฉ่องลุ่หล่าอย่างบ่ดีแล้วปิ้นเสียกาวบีตอเน็ดเนี่ยมากูยิงกูลงมาติ ต้องเหยียดทาบีไม่ปล่อยเองงาเปลี่ยนขอมั้ยดีล่องเน็ดเตต้ออยู่เนี่ยมากูยินในไหนบ่มะล่ะดีลูกอายุชิ้นเนี่ยญาမျိုးตะบี้တော့ตะบ้อตุ่ยบาเด้พะยากูยินอ่ะตึ่งเหงดีลูกပြောတာပါตะเป้တော့อปุมาတော့ดีลูกญาမျိုးนัตตะจ้าเมียก็ ပို့ဆောင်ပြီးတယ်လို့အောင်းမိရပါတယ်ဖေဟာမှန်လားပါဗျာဦးဆရာတော်အမေရှိတိုင်းတပည့်တော်ဆရာတည်ရတာဖြင့်အမတန်မအံလဲအောင်ပါတယ်ဖေဟာဆရာတော်ဖျားကြီးရန်ငယ်စဉ်ကလေးဘွားတွေကတခုခုဆုံးဖြတ်ချက်ချပြီးဖြစ်အောင်လုပ်တယ်တခုခုဆုံးဖြတ်ချက်ချပြီးအောင်မြင်လုပ်တာတပည့်တော်သိရပါတယ်ဖေဟာနောက်တစ်ခုကဆရာတော်စိတ်ထဲမှာ ဘာသာအမျိုးတာနာအတွက်သာအယုံတစ်ခုတည်းရှိတယ်ဟုတ်လဲထူးဆန်းစွာတွေ့ရပါတယ်ဗျာဟုတ်ပါတယ်တခါကြီးဆရာတော်ဖျားကြီးရဲ့ထေရုပ္ပတ္တိတွေကိုပြန်ပြောင်းပြီးတော့ကြည့်မယ်ဆိုလို့ရှင်မှန်ပါဆရာတော်ဖျားကြီးဟာငယ်စဉ်တောင်ကြီးကလေးဘဝနဲ့ကပဲတာမန်တတ်တူရွယ်တူပုံကုန်များမဆွမ်းဆောင်နိုင်တဲ့ကိစ္စတော်တော်များများကိုမှန်ပါဆွမ်းဆောင်နိုင်ခဲ့တာကိုတွေ့ရပါတယ်တခါကြီးမှန်ပါ
ตบูลาจังสะดงเยมามายะเสนาอีเฉิงกะมาเสียรอล้องเลียกวนวิสัยตาลีฮะมามามิงงอยอเยนอกผ่มาชีเดมิงงอตองยูธรรมนาราจองไลเสียรออุปัญญาสักกะท่านมาปัญญาอีนูตอกสุบุยอกสิเกบาระตะกาอีอ๋ออะลุยอกบิเดจองเลสะบิเมสิบองเปียมิงงอตองยูโกยอกบิเดนอกตะนี่มามามานอกตะเฉิงมาเสียรอพยาอีเย มวยเจซูရှင်ဖြစ်ပြီးတော့လာမယ်ဆရာလေးဒေါ်ဓမ္မစာရီဟာမှန်ပါကိုရင်လေးဝိစိတ်တာကိုဖူးမြော်ဖို့ရောက်ရှိခဲ့ပါတယ်တခါကြီးကိုရင်ညာလဲကောင်းနေ กะยายีแลก้าวเนี่ยสายยีแลก้าวเนี่ยดีๆนี่ตะบี้รอมาจับไปบ่าพี่เผีย
มามาท่านเนี่ยกูยังพูดไปลูกขอบาดเลยเพียกูยังวิสัยดาลูกขอบาดเลยจะกันมาอีอ๋อกูยังวิสัยดาสุรอกยามาลูกมองสังเจ็บปนอ๋อจะกันมาอีอะไรนั่นไม่สั่นเลยสุรายลูกไม่สั่นมาหูจะกันมาอีเหรอเฮ้ยหอดาบอกกูยังจะดอมมาเลยมองแต่สิมีสิเดือดอ่ะแต่เงี้ยเงี้ยเนี่ยกูเรื่องตัวรับบาเว มังงะเจ้าไม่เป็นไรลูกน้องพ่อเขายาระบาเว่มองแล้วมีสิ่งใดแต่เงี้ยฮะเลยแล้วมันเนี่ยเจ้านั่นมาติดที่จะโดนเรามาหัวทับไปเพียสิว่ากินซ่ามันแดงได้ตัวแต่หน้าบาลินซ่าดูเกิดเป็นแต่กินซ่าวันนี้ปงนั้นป้าเป็นก็ปูน่ารักก็โตแต่ก็มาเย่อะไรก็เราคุยแต่พ่อจ้าลุงลูกคุยกูบีอะไรแต่ก็มาเย่ ทวีเราไม่ยิบไปว่าไม่เพียกูยังอ่ะมองสังเจอกูแต่ว่าไม่จะเอาสูงยังวิกาโดสิโดวิสิโดวิกาโดกินโนสิโดสังเจจิวิสิโดกินโนสังเจจิสูรอยามาลูมองเชื่อลูกคอยยังแต่ว่าไม่จะเอาละเพียอืมแต่ก็มาอีเนี่ยด้วยละกูยังสิเดมาแต่เขาจีนูตัวเราแบบเด็กก็มาอีเอ กูยังสังกูไม่เป็นสมุทรเนี่ยกี่ทำสิบ่าวกูยังพงไปเล่าบ่าเลยที่น่าจะว่าก็ยังจีเนลูกว่ากูยังใช่บ่าเลยกูยังสาอัตตาวที่เล่าอายุไม่สิบ่าวสาแต่เช่นเนี่ยสายาจีน่าบ่าวเก็บว่ากูยังเองที่กันเนี่ยสาบีสังกันไม่จับว่าเนี่ยรอที่พี่รักกันไปสังกันว่าไม่เพียง
โอ้ดลิดูบันเดวิลูดวาริงามาโกดลานังยามนากามิวิลูดวาริยะเกยามนากาบดีเกอาราบาบาดีดามกาบิกาสันนามเดสานุบะเวยามากายานาเบดาบรังมรณาดุกะเตยเจกันโลกังอุบะเบริยามาดิ ตาตมิงบันเดวุฑุตมิงอาตุปนายิกังโวกะหะปะตะโยธัมมะปริยายันเตติตามิยันทุนาทาตาตุกัมมนาติกะโรธะบาเตยตามิติอาเวนิยะสาเดอาติโกสละไดนายทะยีเดนะสารีญาสาโดยันโนตุเนตะกวะจวะจีโรมูลาติจิโร โอ้ทลาใจหวังบาวิลุดวาระอมียะโดปุณณะยวาโดยอกโดมุตัปปานิโอ้งาตะจวยโดติญะสวาพะยาอิอะระหังสัจฉิโดเจตุโกบังโหจาจะเจอะเมตะติตุงจวยโลจะบาเปกุมิมันนันตานันตาจองโดโกติเอญญ์ทรงจองยะโลบากุมิ เวรเวรโกลีสายาโลจะบาเรกงีอรุตวาสาตัมปัปปลาปะอมุโรโกงาดีนิตะนายีมะหุเจมีทีมาทองเยจอยนกเปียวเวญญู Thank you.
ဆရာတော်ဖျားကြီးရဲ့ဖြစ်တော်စဉ်ထေရုပတ်တိကိုတပည့်တော်အနုပညာပြမှတ်တမ်းတည်တဲ့နေရာမှာဆရာတော်ဥက္ကဋ္ဌမှာကလည်းတပည့်တော်ဒုဝတိမြမင်ကြားပါတယ်ဖျားဆက်လက်ပြီးတော့ကျေးဇူးတော်ရှင်ဆရာတော်ဖျားကြီးအခြားမှတ်တမ်းမှတ်ရများကိုလည်းဆရာတော်ဖျားမှာတပည့်တော်မင်ကြားပေးတော်မူပါဖျားအခြားမှတ်တမ်းမှတ်ရများအနေနဲ့တော့ပါပါအဲဆရာတော်ဖျားကြီးထူးထူးခြားခြားအောင်မြင်တော်မူခဲ့တဲ့စာမေးဖ
တရားဒီဟာစာမေးဝဲဆိုတာဘုန်းကြီးတို့သာသနာတော်လောကမှာတော့အင်မတန်ကိုကြော်ကြားထင်ရှားတဲ့စာမေးဝဲတစ်ခုပါပဲ။အဲပြတ်ထန်းထားတဲ့ဘာသာရပ်တွေလည်းပဲအင်မတန်များတယ်။မေးဖို့မင်းကြီးကလည်းပဲအင်မတန်ခက်ခဲနေနေတယ်ဆိုတော့စာမေးဝဲကြီးစတင်ကျင်းပခဲ့တဲ့မြန်မာတက္ကသိုလ်1265ခုနှစ်ကစပြီးတော့ကျေးဇူးတော်ရှင်မင်းကြီးဆရာတော်ဘုရားကြီးဒီစာမေးဝဲဝင်တဲ့1265 96ခုနှစ်လောက်အထိပါလေနော်။ဒီစာမေးဝဲကြီးမှာပြဋ္ဌာန်းထတာကစာသင်တန်းနဲ့စာချတန်းဆိုပြီးတော့အတန်းနှစ်တန်းပြဋ္ဌာန်းထတာရှိပါတယ်။မှန်ပါ။အဲ့ဒီစာသင်တန်းနဲ့စာချတန်းဆိုတဲ့အတန်းနှစ်တန်းကိုနှစ်မချားဘဲနဲ့ပေါ့။ပထမနှစ်စာသင်တန်းဒုတိယနှစ်စာချတန်းဆိုပြီးတော့အဲ့လိုဆက်တိုက်အောင်မြင်တဲ့ပုံကိုတဘာမှမပေါ်ပေါက်ခဲ့သေးပါဘူး။အဲ့တော့ဆရာတော်ဘုရားကြီးကတော့မြန်မာတက္ကသိုလ်1200နဲ့95ခုနှစ်မှာအဲဒီတက်ကြသည်ဟာစာမေးဝဲရဲ့စာသင်တန်းကိုအောင်မြင်တော်မူပါတယ်။စာသင်တန်းကိုအောင်မြင်ပြီးတော့နောက်တစ်နှစ်ဖြစ်တဲ့1296ခုနှစ်မှာကြတော့နှစ်မချားဘဲနဲ့တက်ကြသည်ဟာစာချတန်းကိုဆက်တိုက်အောင်မြင်တော်မူတယ်။ဒါဟာအလွန်ကိုဟိုထူးခြားတဲ့အချက်ပါပဲ။ဒီမှာအဲတန်တော်ဖြစ်ကြရတယ်ပေါ့စာမေးဝဲအသင်းကတက္ကကြီးများရောကျန်တဲ့တက္ကကြီးများရောတန်တော်ဖြစ်ကြရပါတယ်။အဲ့တော့ရှေးတုန်းကတဘာမှမပေါ်ပေါက်ခဲ့ဘူးနဲ့ပြန်တယ်အခုပထမဆုံးပေါ်ပေါက်တော်မူလာတဲ့အတွက်ကြောင့်မို့လို့ဒီရိုးရိုးသူတို့ဆက်ကန်နေကြဖြစ်တဲ့ပရိယတ်တိသာသနာဟိတဓမ္မစရိယာဆိုတဲ့အဲ့ဒီဘွဲလောက်တည်းမကဘဲနဲ့အဲ့ဒီရဲ့နောက်ကဒီဝတ္တန်တကာဆိုတဲ့ဘွဲတူကိုဆက်ပြီးတော့ချိမြင့်ဆက်ကပ်ပါတယ်ဝတ္တန်တကာဆိုတာဥဆောက်ပန်းဥဆိုင်ပန်းဆိုတဲ့ဒီအဓိပ္ပာယ်ရတယ်အလွန်အဖိုးတန်တယ်ဆိုတဲ့သဘောမျိုးပါပဲ။ဒါကြောင့်မလို့ဒီပရိယတ်တိသာသနာဟိတဓမ္မစရိယဝတ္တန်တကာဆိုတဲ့အလွန်ထူးခြားတဲ့ဘွဲ့ကိုဆရာတော်ဘုရားကြီးကပထမဆုံးအလှူခံရရှိတော်မူခဲ့တာဖြစ်ပါတယ်။
เสร็จแล้วไม่ใช่บ่ครับเสร็จแล้วไม่ใช่อ่ะมาတော့เอ่อเจตุรเราရှင်เมงวนเสียรเราพญาจีดีตมนาราจองได้เสียรเราอภิเษกตุไม่ใช่บ่ครับเนาะเอ่อเมงวนตองอยู่ตมนาราจองได้จีโกปฐมาสงสัตติญปิรดีทองนองมุได้เสียรยีกาเสียรอุปัญญาเสกกาโหลขอครับเนาะที่เสียรอุปัญญาเสกกาဆိုတာကเจตุรเราရှင်เมงวนติปิริกาตระเสียรพญาจีရဲ့ อุเบเสเสียเลยเว้ยဖြစ်ပါတယ်ရဟန်းခန်းတဲ့အချိန်တုန်းကဥเบเสเสียတော့ပေါ့အဲ့ဒါပထမဆုံးဆရာတော့အဲ့ပထမဆုံးတဘာနာတာဆရာတော့ဘုရားကြီးသက်တော်90နှစ်ကိုရောက်တဲ့အချိန်မြန်မာတက်ကြက်တထောင်200နဲ့96ခုနှစ်ပေါ့အဲ96ခုနှစ်ကြာတော့ဆရာတော်ဘုရားကြီးမှာဒီလက်ရောင်းပင်စာရောဂါဖြစ်လာတာပေါ့လက်ရောင်းဖြစ်လာရောဂါဖြစ်လာတဲ့အခါမှာဒီမင်းငွန်းဆရာတော်ဘုရားကြီးရဲ့အလောင်းအလျာဖြစ်တဲ့
ဒီအရှင်ဝိသိဒ္ဓသာရဘိဝန္တာရဲ့လက်ထဲမှာပဲဓမ္မနာရဆရာတော်ဆရာတော်ဥပညာဆက်ကဘဝနဲ့တံပြန့်လွန်တော်မူသွားတာပေါ့နော်ဘဝနဲ့တံပြန့်လွန်တော်မူသွားတဲ့အခါကျတော့ဒီမင်းကုန်းဆရာတော်ဘုရားကြီးရဲ့အလောင်းအလျာအရှင်ဝိသိဒ္ဓသာရဘိဝန္တာဝါတော်ခုနှစ်ဝါပဲရပါတယ်ဟောနောက်သက်တော်20ခုနှစ်နဲ့ဝါတော်ခုနှစ်ဝါအင်မတန်ကိုငယ်ရွယ်နှုတ်နေပါသေးတယ်အဲ့ဒီငယ်ရွယ်နှု
ဒီနေ့ကျွန်တော်တို့ဓမ္မနာရာကျောင်းတိုင်ကြီးရဲ့ပဒါနနာရေကဆရာတော်အဖြစ်အားလုံးဝိုင်းဝန်းပြီးတော့တင်ပြရကြတင်ပြရတဲ့အတွက်အဲ့ဒီလက်တော်20ခွန်းနှစ်ကစပြီးတော့ဆရာတော်ဘုရားကြီးဟာဓမ္မနာရာကျောင်းတိုင်ကြီးရဲ့ပဒါနနာရေကဆရာတော်အဖြစ်ကိုရောက်ရှိတော်မူခဲ့ပါ ဘုရားအမင်းရှိတော်မူပါဗျာမင်းဝင်ဆရာတော်ရဲ့အကြောင်းပေါ့နော်မှန်ပါဗျာမင်းဝင်ဆရာတော်ကြီးတိပိတကတရဇာမွဲမှာပြန်ဆိုဖြစ်ဆိုအောင်မြင်ခဲ့တဲ့အကြောင်းအရာလေးပေါ့ဒါမဲ့တဲ့အနေနဲ့မင်းဝင်ဆရာတော်ဘုရားကြီးဟာတိပိတကတရရွေးချယ်ဇာမွဲတတိယအကျင့်မြောက်ကျင်းပါတဲ့ဇာမွဲမှာပေါ့နော်တက္ကရနေနဲ့ပြောရမယ်ဆိုရင်မြန်မာတက္ကရထောင်300ဆင့်နှစ်ခုနဲ့မှာပေါ့တတိယအကျင့်ကျ
วันนี้ปีนี้ก็สัตว์เดินไปแล้วยันสกีบาร์เลยไอ้เรื่องยันสุรเนี่ยมาวันนี้ปีนี้ก็สุราเนี่ยสวาบยาหัวใจร้องไปเลยบาลีจ้าง้าอุ้งชีบาร์เลยเนาะไอ้เรื่องง้าอุ้งสุรสุบังสามีนาก็นัทท่องเนี่ยเนี่ยชาวเสือบุเนาะไอ้เรื่องนัทท่องเนี่ยชาวเสือชีเร่สามีนาบังนัทท่องเนี่ยชาวเสือชีเร่วันนี้ปีนี้ก็ สาวงาอุโกทาวมามชิวหลงวะเนาะบีบีตาตาตาลันเชนเชนยังยังสันสันจีนเนี่ยจะต้องสอนเนี่ยไอ้ลูกสันเชนมีอ่างยังส่งนังเกเรด้วยเอ่อคงทุนเนี่ยเอาเมียงเกเรอะไรอย่างวิธีท่าวิญญาณราสุเร่เวโกเสารพยาจีจะชิโรมุกเกวาร์เร่ไอ้ดิเนี่ยมาเว่เสบิโรเว่ ตัวเย็บเชื้อสามเวโก้เสารพยาอีฮะเสบิโร่พิสุกีบาร์เร่ตัวเย็บเชื้อสามวิเคราะห์เนี่ยมาคุณน่ะก็บาลีดวงเอาสามีน่ะนั่งเนี่ยเช่าเสียบเนี่ยชาทักทามีตีกับสาวมีสาวเย็บมีอีเวอุมาสุวาสุบาราซิกันมาสุรุษีบาราซิกันมาบาลีดวงเอาสุยันทักระก็เอาเหล่าชีดาวเนาะมามาเปล่าไปเสียสุรุษีนั่นเอา มหาวสุรุษีนั่นเอาสุรวสุรุษีนั่นทักระเดาเอ้ยบริวสุรุษีนี่ทักระเดาเอ้ยทักระวันโบนาตีกาสุรชิดีเลยทักระก็บริจโกพันจาระตีกาสุรก็ไอ้ลูกทักระโกยังบิดโกเจเชบิดโกพันจาระเอาเนาะมาเปล่าอะไรกันเลยอารมณ์เจ็บมายาระเจ็บมาบิดโกตัวเย็บเย็บสามเวโกเสารพยาอีพิสุรเนี่ยมาแต่ไม่ อันนี้สารพิษยาชิเกเรไม่เดียมาเอาไม่เนี่ยคนเส้นงามไม่สียามายูยูอังนะสรุปกงทุไม่เนี่ยก็นี่สินะเดียมาชิเส้นงามไม่เนี่ยเทียมากงทุเนี่ยอังนะ
ဆိုတော့ဒီမင်းကွန်းဆရာတော်ဖျားကြီးဟာအဲ့လိုအဲ့လောက်များပြားတဲ့ဝင်းနေပါဠိတော်ထက်ကရာဒီကများကိုဖြစ်စိုးတဲ့နေရာမှာနေစဉ်အနေဆုံးစစ်စင်ကမှန်တဲ့အထက်ရရှိအောင်မြင်ခဲ့ပါတယ်တမပါဗျာအဲ့ဒါကြောင့်သဘောရည်ပြမှာလည်းပဲဂုံထုနဲ့အောင်မြင်ခဲ့တယ်ဒါကြောင့်မဟာဝိနည်းကောဝိဒါဆိုတဲ့ဘွဲကိုဆရာတော်ဖျားကြီးရရှိခဲ့တယ်ဆိုတော့အဲ့လိုဝိနည်းပိဋကတ်တဘုံ အာဂုံရေးဖြစ်နေရာလုံးအောင်မြင်တဲ့အတွက်ဆရာတော်ဖျားကြီးဟာဝိသိဒ္ဓဝိနည်းယတရာမဟာဝိနည်းကောဝိဒါဆိုတဲ့ဘွဲကိုရရှိအောင်မြင်ခဲ့တယ်ဆက်လက်နေရှိပါဦးခင်ဗျာအဲ့တော့ဆိုတော့မင်းကွန်းဆရာတော်ဖျားကြီးဟာမှန်ပါစတုထအရင်ကျင်းပါတဲ့တိပိဒကတရာရွေးချယ်စာအုပ်ဘွဲပေါ့နော်မှန်ပါဆိုတော့တက်ကြတဲ့အနေနဲ့ပြောရမယ်ဆိုရင်မြန်မာတက်ကြတဲ့ထောင်300ဆက်သုံးခုပေါ့အဲ့ဒီစ
ဒီတော့ဘာအနေနဲ့ဆရာတော်ဘုရားကြီးရဲ့အချက်ဖဲဖေရဒီကိစ္စလဲအရင်နှစ်မှာပဲသဘောရည်ပြဇာမွဲကိုဖြေဆိုပြန်ပါတယ်သဘောရည်ပြဖြေဆိုတဲ့အခါမှာခုနကပါဠိတော်ငါးကျမ်းအပြင်အထက်ကတိဂါရင်းနဲ့ပဲအများကြီးတွောလာပါတယ်အဲ့ဒါရင်းကိုကျမ်းမာပြီးဖြေတဲ့နေရာမှာဓမ္မတရားမှာခုနစင်းငါးမှတ်ရမှာရိုးရိုးအောင်မြင်တာရှစ်စင်းငါးမှတ်နဲ့အထက်ရမှာကုံထုနဲ့အောင်မြင်တာဆိုတော့ဆရာတော်
bian so ba de phit so ba de so ro sang wei ne ne so ro shi yin isma a jin bo na nga yin myauk jin ba de dibidiga dra yue che sa bwe myama de kre ne ne byo a me so yin 1314 khu ne ma jin ba de dibidiga dra yue che sa mwe ma abirma naw ban go sa ro phya yi bian so ba de abirma naw ban na jan phit de yamai jan prathan jan yamai ga tong o prathan ga nga o su su bang sa myan na ha 1500 ne 90 ne shi myan na shi ba de ai lo amana mya pya de khale khade di yamai prathan bian so de niyan ma le be sa ro phya yi ha bi bi ta ta myan myan san san ma ywan ma shi jit lin jet ta soa bian so nan ge ba de a ra jang gung thu ne aung myan ge ba de ai lo gung thu ne aung myan ne a dwe wi thai tha abhidhammika so de pwe go sa ro phya yi ya shi ba de a ri ne ma be set le pi lo sa ro phya yi ha တဘောရေးဖြည့်စောင်းဝဲကိုဆက်ဖြည့်ဆိုပါရယ်ဖြည့်ဆိုတဲ့နေရာမှာလည်းပဲခုနကစာမျက်နှာ3598မျက်နှာအပြင်အထက်ကရာဒီကညာစွာကိုလည်းပဲလေ့လာကြည့်မှတ်ပြီးတော့ဖြည့်ဆိုရတာဖြစ်ပါတယ်မှန်ပါဗျာဒါကြောင့်85မှတ်နဲ့အထက်ရေးနေ့စဉ်ရရှိအောင်မြင်တဲ့အတွက်ဂုံထုနဲ့အောင်မြင်ပါရယ်မှန်ပါဗျာအဲ့လိုဂုံထုနဲ့အောင်မြင်တဲ့အတွက်မဟာအဘိဓမ္မာကောဝိဒာဆိုတဲ့ဘွဲကိုရရှိပါတယ်နော်ဆိုတော့အဲ့လိုအဘိဓမ္မာပထမပိုင်းရောဒုတိယပိုင်းရောအာလုံအာဂုံဆံရရောသဘောရေးဖြစ်ဆံရရောဂုံထုနဲ့ရအောင်မြင်တဲ့အတွက်ကြောင့်အာဂုံဆံရမှာဆိုလို့ရှိရင်ဝိသိဋ္ဌအဘိဓမ္မိကသဘောရေးဖြစ်ဆံရမှာဆိုလို့ရှိရင်မဟာအဘိဓမ္မာကောဝိဒာဆိုတဲ့ဒီဘွဲကိုရရှိအောင်မြင်တော်မူပါတယ်တော်ခိုင်းတဲ့ပတ်သက်ပြီးဘုံကဆက်လက်ပြီးတော့မရှိပါဘူးခင်ဗျာ။အေး။ဟိုရှိဒီပိတ္တကဆရာတော်တွေတမမရှိသားတယ်လို့ပါ။တမဗျာ။ကျေးဇူးတော်ရှင်မြင်ကုန်ဒီပိတ္တကတရားဆရာတော်ဖရာကြီးဟာတမ
ตะดาเถิงอาณามาธรรมตระเณรนี้มาเจตุรโชษมาดิสารพระญาติพระรณตวนะมีไหลมีไหลเนี่ยปุษสาเหมียวสาวุจิปิรพี่นี่ตะโลติมาสินษาณีเดก็ไม่ใช่เว้นเนี่ยอันนั้นเนี่ยตันตากองๆเนี่ยครับอ่าทุรุแก่ๆจีนอยู่บ่เพี้ยอครับพี่สุรบ่รู้หรอกพี่สุรบ่รู้บ่นะครับ นายาได้ยันชินดูดิสารพระญาติเนี่ยชื่อแต่ตันโหจ้าได้คํามาไม่จริงอยู่เว้นเนี่ยกูไม่ได้နိုင်จ้าอ๋อมาอ๋อเว้นเนี่ยเลยเว้ยไม่ได้နိုင်จ้าเออสารพระญาติสาวุไม่จริงเว้นน่ะพี่นี่เด้สุดากูไม่ยุ่งจ้าไม่ยุ่งจ้าเออแล้วนี่ตุ่ยอ่ะတော့ถ้าตุ่ยอ่ะแต่ขาจะมาเว้ยสารพระญาติอ่ะตะแกกูพี่นี่จะบาล่ะสาวุไม่จริงเว้นน่ะลูกพี่นี่จะบาล่ะสุติไปတော့ อันนั้นจีนอยู่จ้ะอ่างโหษาเอาสารพระญาติอ่ะมามีมาปฐมาอุทุมบอกแก่ได้ติปิฎกได้สารพระญาติผิดออกหมดอ๋อจริงๆถ้าจังโหกบ้าสันเจเป็นเนี่ยสาวจีมาแต่ซึ้งไปแล้วบงุชิชุขันสารพระญาติผิดไป ရှင်မြင်ကိုတီးပီတိကာတရဆာတော်ဖျားကြီးရဲ့ဖြစ်တော်စဉ်အနှစ်ချုပ်ကိုတပီတော်ရိုက်ကူးတဲ့နေရာမှာဆာတော်ဖျားကြီးမှလည်းတပီတော်ကိုကျေးဇူးတော်ရှင်မြင်ကိုတီးပီတိကာတရဆာတော်ဖျားကြီးနဲ့ပတ်သက်ပြီးတော့တပီတော်မတိသေးတဲ့အချက်လက်တွေကိုလည်းတပီတော်နှင်ကြားဖို့တပီတော်ရှောက်ထားပါတယ်ဖျားအထူးသဖြင့်စတ္တတန်ခါယရဏတေနှုံးကဆာတော်ဖျားကြီးကိုယ်တော်နဲ့ရှိတယ်လို့တပီတော်တို့ကြားသိရပါတယ်
ထောင်း၃၆၀ခုနှစ်စัทธะတန်ခါနာဒီနေ့မယ်ဆိုထေရဝါဒငါးနိုင်ငံပေါ့မှန်ပါမြန်မာနိုင်ငံထိုင်းနိုင်ငံပြည်ဟိုကမ္ဘောဒီးယားလာအိုအဲ့ဒီငါးနိုင်ငံကိုထေရဝါဒငါးနိုင်ငံလို့ခေါ်တယ်မှန်ပါအဲ့ဒီထေရဝါဒငါးနိုင်ငံကတချို့ကလည်းဥရုတိုင်းပြည်သားလည်းစัทธะတန်ခါနာတင်ထိုက်ပါတယ် ဗမာပြည်ကမတင်တိုက်ပါဘူးလို့ဒီလိုလဲပြောကြတာ။ဟုတ်။ဘာဖြစ်လို့ဒုံဆိုတော့ဗမာပြည်မှာဘယင်းမရှိဘူး။စัทธะတန်ခါနာတင်ဆိုတာတန်ခါနာတင်ဆိုတော့ဘယင်းကတင်ရတာ။မှန်ပါ။အဲ့တော့ထိုင်းကလည်းပဲသူတို့နိုင်ငံတင်နေတယ်ပေါ့။လာအိုတို့ကမ္ဘောဒီးယားတို့ကလည်းသူတို့နိုင်ငံမှာတင်နေတယ်။ဒါပေမဲ့လို့ဗမာရီကပြန်ပြောတယ်ပေါ့ဗမာဆရာတော်တွေက တိပိဋကဒရပိဋကသုံးပုံနှုတ်တဲ့အာကုန်အရကျက်နိုင်တဲ့ပုံကိုရှိမှဖြစ်တာခဏတို့တိုင်းပြည်မှာဒီလိုတိပိဋကဒရပိဋကသုံးပုံအရကျက်နိုင်တဲ့ပုံကိုရှိသလားဆိုတော့မရှိပါဘူးမရှိရင်ကျွတ်တို့တိုင်းပြည်ပဲတင်မယ်ဆိုတော့အဲ့ဒါသူတို့လည်းသဘောတူလိုက်ကြတာနော်အဲ့ဒီပိဋကဒရဆရာတော်ကြီးဒီကအဲ့ဒီမြန်မာပြည်တပြည်လုံးတကဘာလုံးမှထားပါတော့တပါးပဲရှိတာအဲ့ဒီတပါးတိပိဋကဒရဆရာတော်ကြီး အဖြေလုံးမယ်ရှင်အာနာနာအရာထားမယ်ရှင်မာကတ္တဝါကြီးအရာဘယ်လိုထားမလဲရှင်မာကတ္တဝါကြီးအရာဘယ်လိုထားမလဲဆိုတော့အဲ့ဒီမှာအငင်းခုံဖြစ်တယ်ပေါ့တချို့ကမဟာစီဆရာတော်အမေထားမယ်အဲတချို့ကတော့လည်းပဲပခုတ်ကူကအဲပိဋကသုံးပုံတွေကိုချပုံနေတာများတယ်အတွက်ပခုတ်ကူဆရာတော်ကြီးဥဇောနာထားမယ်ဒီလိုနဲ့အငင်းခုံဖြစ်တော့ နောက်ပိုင်းကျတော့ဘခုတ်ကူဆရာတော်ကြီးထားမယ်ဆိုပြီးတော့ဟိုဘခုတ်ကူဆရာတော်ကြီးကအမေမင်းကွန်တိပိရကဆရာတော်ကြီးကအဖြေအဲ့လိုလုံလိုက်တဲ့အခါကျတော့မဟာစီဆရာတော်ကြီးကတော့ဒါပဲနေတည်တိုင်းနေပေါ့အဲ့လိုလုံပြီးတော့အမေဖြေတည့်ရလုံလိုက်ပါသေးတယ်။
Pertama tu ni lalu tu, asalnya siwa kaitan dalam mood tu, apsi, amir ama, amir siaroh ya, tapi amir ada macam, macam ni ni dia suaya pergi, tu dia pun, wujud orang unurua, macam ni tu, nampak ni jadi kan, masih siaroh juga amir lupa, tiba ni kan siaroh ya, apsi kau ni bi, dia macam suara, masih siaroh tu amir. Ibiri kata rahsia rohku, apsi elu thalai teka, alung cemo sembiri dua, nyarai nyarai, tangan na mipsi surat lemah le. Mengon ibiri rahsia rohi, ada alung tenang alung teku alunga cinyu jawar, no, elu cinyu ekong le sia rohi tewa apsi mana? Tema pia, aku lu main jalan tu, tapi lo jana tu poh malah, tapi lo jadi muncah mimi mana pia, di season lu cinyu le. Pada pada tanawin tulisan bangun le, taman biru, cina biru, biru lupa, kan zaman ni pihak baru biru, yoji mana pihak, selebih biru, mengon TV di kerja, selebih pihak, cah tu jadi pihak semiau, selebih pihak ayam sidur le biru, mesi mana pihak. Bangun lo, nangai nama tinggal ni yang, selebih pihak ini pada biru, siap jadi dekuk, yoba mana? Mama pihak. Angan nanti angan ini, dia no pensiun ini. Jadi mereka dera sanggari lewe, jemban ini. Di mereka dera sanggari jemban ni do, mengun siaroji a petan pian ni barre, air kengkam eh. Mama. Siaroji petan pian ni solusi yang sauji biro pan ni dulu be, alun dia ama ni ni nyong nyong. Adan lepe jinyu siya kong ma le. Eri eche me sammena yi upo se ne tu me dire u. Sammena yi upo se ne siya ro jinyu lo no batan nirai nirai la biro batan na wa le. Biro yangong teke tu ga pamokha yi, nyama za pamokha yi siya yi a lepe nirai duro batan la na. Na biro eri nyama za pamokha siya yi a Jaga tu dua, kerja tu sahaja tu he, sebab ni macam ni sah, sah lor jauh nari jauh muri awan biar dek, hiriu aja ni ada dek, macam yang segelu mungdai ni, nyama bima yang mungdai ni sah biar iau ridai nu konglong wenau lima, elor lekari bijak aja siayi he, oh, elu biar jad dek, wah mira, he minu bama masoi ni gua, oh. Tadana yang dah mah, mengun siaroh li petan biar ni lewa. Petan degu ni di uza, awal lu andre game, mama masuk ini saja tu sudah sa. Elu esa ni le kajaroh, macam agen mabe, naik walau si deka, hiriwa taji nyai le, segelu mungai ni, nama apa yui tuabi, no, nama apa yui tuabi. Di mana bi melu, awam mana bi rabu, melarabu, Bangladesh be, India be, yau doa bi lu Kenya ader, no? Kenya lo, jauh tu jauh nari ya, wine meja ader. Siang ini kena beli lu ti dar bu, uza, anda kenal meso. Lah, letui gua mangengir gua, gua jauh na English kene. Mama, India pea bu doa, India ni bila diho pea bu doa. Tiwa ni biro, tiho aduan me, lanjaro, cyclone mungai ni ni dua itu. Cyclone mungai ni larom me, jero, dimodari ya, tiaw gua, tiak ya, tiaw dia isi dia isi mui biro. Cyclone mungai lani bi, alu, kanzu kangau me, era dimodar dia cembali me, dahane kuja baju biro, jero, esok luri muzia lah, muzia lo, bogori esok arole ku saya saya nadi. Jemari, pelayan dia biro, tinggal na tinggi jalan. Ada di mana depan siaroh dia, ini memasa pamoka siaroh, di jauh nari itu tu kalah kita. Minum kau ni dia awam mengundang, lang di mahu mana lekai sudah dua petan biang lagi. Petan biang ni biro petan biang bibi, so ke di gudu kamu pugu hari temu terasa ni mani mikalan. Nada mi sahijah, nampak nak kau nak bawa mi tanah rosau nanti,
อ่าโลอเหมยกุยบาอีดีไซเคิลมงดานนี่เบ้มาเกินอ๋องซ่องเชี่ยวจะบาโลเอลุပြောไล่ตาครับๆครับคณะอดุมมาเว้ยเซมินิสเซงงามินิตด้วยไซเคิลมงดานนี่ผู้เอ่ยย่วยตัวเต็มมอตาริยาเดลาပြီးတော့ไซเคิลมงดานนี่ดีเว้ยอู้มะแห่တော့กูเค้ายเป้บาတော့ဆိုပြီးတော့ ဘုမနဲ့ဥပ္ပဆိုင်ညောငါတော့တရားနာခဲ့တာအဲ့ဒါကြောင့်ဒီအံရေဒီကင်းမယ်လို့တို့ကယုံကြည်ပြီးသားလို့ပြောတယ်တမပါဗျာအဲ့ဒါလို့ပုံစံဒီတော်တော်များများရှိတယ်ဆရာတော်เนาะအတိုင်းတပီကတော့မတိတဲ့ပုဂ္ဂိုလ်များမှာပေါ့ဆရာတော်တို့ကတော့ဆရာတော်ကြီးအကြောင်းသိလို့လို့เนาะဒီအဲ့လိုနဲ့ဒီလိုဆရာတော်ကြီးတန်ဃာတော်ကြီးရှိတော့စာပေပရိယတ်ဒီပဋ္ဌာန်းတကူကြီးကြောင့်တိုင်းပြည်မှာပေးချမ်းသားရသွား
Saro Piai net. The Didia Sidiari, Saro Piai, Kono Aturu, Saro Piama, Tama Bid of Majabi Bapia. Gamavi, Woni Bidigat, Nazapia, the Pia Sabiri, Mamma, Saro, Ibidigat, Saro, Mengun Saro Yi. Yaja de Lu, Sierra of Yah, yea, Sia. Dua Ubina Sega de Poya. Mamma, Eri Ubina Segaro, Yamajebu. Du Lobo no Nigaro, Payashi me, a lot jeers where the lone ta. The webo me, Balido, oh ye lazy, she was the man's up here, hore, de Arori. Oh ye lazy, she had, oh ye nese, Naga, oh ye nese, hello, Sita. ဒီတရားတော်တွေလည်းပဲဖရားပဲဖရားတရားတရားဖရားဒူဒူပဲဆိုပြီးတော့ဘာလို့ရေချမ်းလို့ဆွန်နေပါလိကပ်ပြီးတော့ပူဇော်ထားပါတယ်အဲ့ဒါနေ့တိုင်းနေ့တိုင်းတနေ့ကိုစာမျက်နှာ 3 ပြီးရင်နံပါတ်3အဲ့လိုနဲ့နံပါတ်40ရောက်တဲ့အခါတစ်ခေါက်ပေါ့မှန်ပါဗျာနောက်တစ်ခါနံပါတ်1ကစပြန်ပြီးတော့ဖနဲ့3 4နံပါတ်အိုကြီး40ကြာတစ်ခေါက်ဖရတယ်အဲ့လိုနဲ့ပါဠိတော်ကြီးဖပြီးတော့ပူဇော်တာဆရာတော်ကြီးပူဇော်တဲ့အခေါက်ကြီးပေါင်း30ကျော်ဆိုပါတယ်မှန်ပါဗျာ 30 ကျော်ပူဇော်တော့တနေ့ကြာတော့မင်းကုန်းဆရာတော်ကြီးကသူ့ဆရာကိုကြောက်တယ်ဆရာတော်ဖရာ ဒီနေ့တော့အေးတယ်တကလတ်တင်ကန်လေးချုပ်ငင်းတာဆိုလူတယောက်လာပြီးလှူသွားတာဘယ်ကလာလှူသွားမှမသိဘူးရရတာတခါတော့သူကဝါထွန်းကြီးတော်သလင်းလာတော့ဒီနေ့တော့ဒူးရင်သီးလေးစားချင်တာလို့ဆရာတော်ကြီးတားရတယ်အဲရန်ကုန်ကတခါတယောက်ကနေပြီးတော့သူ့မိတ်ဆွေတွေနဲ့ဒူးရင်သီးဒီနေ့စူးစမ်းစမ်းရတယ်ကွာ ဒီဘီကဆရာတော်လှူမယ်ဆိုလေစိတ်သွားရောက်လူယုံပါလိုက်တယ်သူကဒီဥစ္စာကိုမင်းကွန်းဆရာတော်ကြီးစီရောက်အောင်ပို့ပေးပါစိတ်ချစိတ်ချဟိုလူကလည်းပဲဒီလေးမြန်ကွန်းရောက်ဒီမြန်ကွန်းရောက်ဆိုကားနဲ့တောက်လျှောက်ခါတဲ့တက်ပြီးတော့မင်းကွန်းဆရာတော်ကြီးသူကလှူတာတဲ့ဩမှန်ပါဗျာအဲ့လိုဆရာတော်ကစားအဲ့လိုပဲဗျာတပည့်တော်တောင်းတလာရင်ဘာမှမဆိုရနဲ့နတ်တရားများစောင့်ရှောက်သလားလို့သူကအဲ့လိုပြောတယ် သူဆရာကိုလျှောက်တာမှန်ပါလျှောက်တော့အဲ့ဒါမင်းတိတိပေါက်တာခေါ်တယ်ကွာတိတိပေါက်ဆိုတာအလုံးစုံပြီးမြောက်သွားတာပေါ့ငါဟောဒီစာရိဖတ်တချို့ကတိတိပေါက်ဆိုတာအေကိယထိုးမှတိတိပေါက်တယ်ဝင်ပြီးတော့ကြတော့အင်းဝိဇာကလည်းအင်းနေချတောင်းမှတိတိပေါက်တယ်မန္တန်ဝိဇာကလည်းမန္တန်ကြီးရွတ်မှတိတိပေါက်တယ်လို့ထင်တာတကယ်ကြတော့မဟုတ်ဘူးဖះစာရိက ยุไลเตยก็ซะပြီးတော့တိတိကနည်းနည်းဝင်လာတာအဲ့ဒါကြောင့်မင်းတိတိပေါက်ပြီးမင်းတို့ကျင်တာတွေအကုန်ရပြီဖြစ်မြောက်ပြီငါတပည့်အဲဒီစာတွေဒါကြိုးစားပြီးတော့ဟောအဲကိုလည်းပဲဟောပြီးတော့ရသူပြားတွေလည်းပဲဟောဖို့ရတိုက်တွန်းပြီးလို့အဲ့လိုအမွှေးရှိဘူးတယ်နော်အမွှေးရှိဘူးတဲ့အတွက်အဲဆရာတော်ကြီးကလည်းတက်တဲ့လုံသူ ပိဋကစာအုပ်တွေကိုအုပ်ရေ40အုပ်ရေ40တစ်ခေါက်ပြီးတစ်ခေါက်ဖတ်သွားတာနော်အဲ့ဒါဆရာတော်က
phong nhi đồ ba bió bia ra ô ấy đi chang đi bió bia ra ấy đi phong nhi là vẫn ta bị rồi đặc biệt rồi là phát mẹ phía phát bù cho mẹ rồi phát mà li đủ là về chang ngon càng ngon nhi nè phong nhi mẹ chỉ là cố thì chỉ đi rồi nó ê cụ nhà thằng nhi là bố cụ nhà là về nhà sản phía thì ở đó đi bắt tham gia đâu nó nhà đấy xia rồi đi hồ đấy nhà nhà nào bây giờ cố cố lên ấy đi xài đi vừa phải rồi vừa phải bị rồi sinh ra sinh nhân bị rồi ấy lúc sinh mà qua nhà lại lúc sinh nếu mà mẹ phụ cố thì bố à mẹ nhà đi đâu mà nào vừa chết chết nhà là đấy nó ê à lúc xia rồi nhà là về ở là cho sát đi xuống này ngã ngã thế sát sát bị đã khổ ra cái đó mà đi nó ê nhà này đi ở rồi đi rồi để xuống đi ở rồi cố xét đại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  khổ ra ha đi đi bảo nó xem rồi gì anh này rồi du mà nói đi miêu luôn à bên này TV cái đó là đi ăn với xí lê mè số mà nói với già quá bị quá mà nói nên mà mua lại lê mè nhà mà bị đập gì luôn nghe mà nói đi miêu luôn à cũng bị quá anh này kia này số rồi gì cái tát đi đi nhà gì quá nó anh này rồi gì nhiều quá rồi phong nhiêu xem rồi gì rồi đấy đi đi bảo để với giờ rồi gì đây Logi, logo đa ra wizer rogi, a dai sierra rogi, nu, vido puny mare, no. Sierra yi, a do you, vido sierra wale, batani, need and yut, ma yut, the name she could be town. Sierra piae, conori, u, sele, vido biomes, we are not. Bimem hobu, so mem hobu, at a loud net, nakamada, vido, laina be, gendong nanya vazi, wamya nanya vazi. อาตุอาตุอาตุเมตตาภาวนาปွားอย่าอ๋อตะบายีฤดิตะกมายีฤดิชะคงฤดิเมตตาฉะปิ๊ดอ้อดิธีตาภรณะเมตตากูอะยินปွားอย่าอ๋อเนี่ยไล่สู่จะอะชีอะยะไหนชีดอ อนันตสัจจวะลาอนันตสัจจวะลาอนันตตัตตวะทุอนันตตัตตวะทุเบยังคัตติเบยังคัตติยิงจะบาสิยิงจะบาสิโทตะคัตติยิงจะบาสิยิงจะบาสิเยยังจะบาสิยิงจะบาสิณะลงไฉวะ อิจฉัญญะบาสิอนันตอยะไนสิโรอนันตสัจจวะลาอนันตตัตตวะทุเวยังคันติเวยังจะบาสิโยตะคันติเวยังจะบาสิสิญญะคันติ ยิงจะบาสิยิงจะบาสิณะลงไฉวะอิจฉัญญะบาสิยิงจะบาสิเมี่ยวอะยะไหนสิโรยิงจะบาสิอนันตสัจจวะลาอนันตตัตตวะทุยิงคันติยิงจะบาสิโทตะคันติ ยิงจะบาสิยิงจะบาสิณะลงไฉวะอิจฉัญจะบาสิต้องอยัตไหนสิโรอนันตสัจจวะลาอนันตตัตตวะทุยิงคันติยิงจะบาสิ โทตะคันติยิงจะบาสิสิญญะคันติยิงจะบาสิณะลงไฉวะอิจฉัญจะบาสิอะชีดองดองอะยะไหนสิโตอนันตสัจจวะลาอนันตตัตตวะทุ ยังคันติยิงจะบาสิโทตะคันติยิงจะบาสิสิญญะคันติ
Yingyabadi, Alon Shewa, Echan Yabadi, Nam Yangjong, Yana Shido, Nanda Shakyawala, Nanda Landawadu, Yang Kandi, Yingyabadi, Yoda Kandi. Yingyabadi, Shinye Kandi, Yingyabadi, Lalong Shewa, Yichangyabadi, Shi Miangong, Yanai Shido, Nanda Shakyawala, Nanda Landawa, Yiyang Kandi, Yingyabadi, Yoda Kandi, Yingyabadi, Shiye Kandi, Yingyabadi, Lalong Shewa, Yichangyabadi, Lao Gong Gong, Yana Shido, Ananda Shakyawala. Ananda Landawadu, Yiyang Kandi, Yingyabadi, Yoda Kandi, Yingyabadi, Shiye Kandi, Yingyabadi, Nalong Shewa, Yichangyabadi, Oh, Yana Shido. Nanda Shakyawala, Abbe Bunda, Nanda Landawadu, Yiyang Kandi, Yingyabadi, Yoda Kandi, Yingyabadi, Shiye Kandi, Yingyabadi. Nalong Shewa, Yichangyabadi, Che Yana Shido, Che Wongjian, Nanda Shakyawala, Nanda Nabyamadu, Yiyang Kandi, Yingyabadi, Yoda Kandi, Yingyabadi, ชินเยคันเตยเยยะมาจีนะลุงชัยวาอีชังยะมาจีออดาปฏิตัมปิฏะเมปาลีโดกะลาเดที่ตาภรณะเมตตาลูกขอเดอะยะเสเมญนาอายุญญุปิรเผ่นวีเดเมตตาดีอะยะเสเมญนาทาบงกูเปียวกะโลเป ชาเลวะชาดาวะอาชีอนาวเมียวดาวดีอาชีอันดาอาชีตองดาวอนาวเมียวดาวอาชีเมียวดาวอนาวตองดาวเดลูสิมาเอมีมีรวยรวยสิญญ์เนาะอาชีกันนี่ปี้รออาชีตองอาชีตองกันนี่ตองตองกันนี่ปี้รออนาวตองอนาวตองกันนี่ปี้อนา อนาวกันนี่ปีอนาวเมียวอนาวเมียวกันนี่ปีเมียวอนาวเมียวกันปีတော့อาชีเมียวปีတော့อาชีไอ้นี่โหลบ่งยีโหลตึ่งเมียนมัยจ้าเลยอะกาอะยะสะอ่องจ้าเลยลูกศิษย์ไอ้นี่โหลอะยะสิงอันใดยะคุโหลเมตตาบวชแม่สู่แล้วแม่บวชยะบ่ก้าวมายะคุเปล่าเนี่ยเมตตาบาวนาสู่นี้เลยอ่ะบ่งยีโหลดิเข้มมนต์เสียတော့จีเนี่ย ว่าเดนี่อาจารย์มาช่วยอยู่อาจารย์ฮอดาอาจารย์อย่างเนี่ยอ้าวอย่าจ้ะเนาะเนี่ยเนี่ยเทวัญจินอนันตเสจวะลาลูกเทวัญจินนี่แท้อ่ะบางทีหลุดลงสู่แล้วไอ้นี่เทวัญจินไม่แท้ยังอ้าวอย่านาชีโดอนันตเสจวะลาลูกโชละยังดีดีเสจวะลาอ้าวมาเสจวะลาไต่ดีตะดาปีตะดา ได้ปีได้อ้อมมาบ่อ้อมมาบ่อยู่เส้นเจ้าวลาดิอนันตสิเด้อเดี๋ยวอธิบดีย่อมบ่ฮู้กูอมันก็
ดีใจจะเวลามาอู้ลีอ๋อมีอ๋อมาลีสิลีอ๋อมาเลสิลีอ๋อมาจะจากาตะสู่เลยเปรกองเงินนี้เป็นสิอ๋อมาเสียจะเวลาจะได้ไม่สิบุเปปะวงเจมาတော့เสียจะเวลาได้ดิอนันตสิเอ้อล่ะดิอายุยောက်อ๋อรู้อ๋ออย่างน่ะสิတော့นอกหน้าแท้วงเจนสู่ล่ะเปปะบัดเลยโชอยู่ละ อนันตเสียจะเวลาไอ้เสียจะเวลาก็บางทีก็เดี๋ยวโหอ่ะตรงสรุปว่าเนี่ยอ่ะอย่าชิ้นเนี่ยน่ะเปียวตรงอ่ะอเปบงลาดิสึกก็อายุไม่หยอกกูกูโกไรปู่จีเลยไม่หยอกตาด้วยอ่ะเอ้อล่ะจังอเปบงลาดิกูอายุหยอกออกลูกออกเอียงก็ปွားอ่ะโทษอดุเวอย่าชิ้นเนี่ยน่ะปွားตรงอ่ะอะแท้ก็นัดดิจะมาดิไม่ป่าว อายุเนี่ยมันไม่อยากพูดมีมีรู้ดิทะเพียงเนี่ยตีนี่แหละรู้ดิโกล่ะอายุยောက်อะแท้ก็นัดดิเปลี่ยนมาดิอย่าเมตตาปွားอย่าอ้อมสู่ปิ๊ดอะแท้อย่างไหนสิတော့อนันตเสียจะเวลาโชว์ได้สิน้าอ่ะแท้วงจินรู้แท้ล่ะดิอะได้มั้ยดิแท้วงจินไม่แท้รู้สิยิน ดีเสียจะเวลาเยอะอะแท้มาเสียจะเวลาได้ดิสิ้นเลยสิ้นเลยสิ้นเลยอนันตเสียจะเวลาอะลูกไอ้นี่ลูกทิ้งตัวมั้ยไอ้นี่ลูกไม่ทิ้งเอาไอ้นี่อะทิ้งโหตามิปิ๊ดเถาวงเจนสรุปไปปัดเลยอนันตเสียจะเวลาอนันตนัตติมาโตดานี่เวทูเลยดาธิตาพระณะเมตตาลูกขอ เสียรพญาจีရဲ့ဂုံတော်ကျေးဇူးတော်တွေထူးဆန်းအံ့ဩဖွယ်ရတွေဟာတလောက်ပြောပြရုံနဲ့တော့ပြည့်စုံနိုင်မှာမဟုတ်ပါဘူးတခါကြီးမှန်ပါဗျာဆရာတော်ဖျားကြီးရဲ့ထေရုပ္ပတ္တိတော်အခြေကိုလည်းဟိုစာအုပ်ဖြစ်ပြုစုတည်တာပြီးတော့မယ်လို့တပည့်တော်သိရပါတယ်ခင်ဗျာမှန်ပါတယ်တခါကြီးအဲ့ဒီထေရုပ္ပတ္တိအခြေစာအုပ်ကြီးထွက်လာမယ်ဆိုရင်တော့ဆရာတော်ဖျားကြီးရဲ့ဂုံတော်ကျေးဇူးတော်တွ
ဒီအဝေပေါင်းတတောင်းခွေလောက်ကိုမြန်မာပြည်အရရဲ့နေစုံရွာစုံမြို့စုံတိုင်းစုံမှာရင်ရထားစိုက်ကလေထုံဆက်နွားလေအစရှိတဲ့ရင်မျိုးစုံကိုစီးပြီးတော့လှည့်လေတရားဟောကြားခဲ့ပါတယ်တခါကြီးအဲ့ဒါလို့တရားဟောကြားတဲ့နေရာမှာပါဠိတော်ကိုရွတ်လိုက်အနှက်ပြီးလိုက် ညမပြန်လိုက်နဲ့ဆရာတော်ဖျားကြီးစထွင်ခဲ့တဲ့ဟောနီမျိုးနဲ့ဆရာတော်ဖျားကြီးဟာစထွင်ပြီးတော့ဟောကြားခဲ့ပါတယ်တခါကြီးမှန်ပါဗျာဆရာတော်ဖျားအမင်းရှိတဲ့တိုင်းဆိုလို့ရှိရင်တပည့်တော်လည်းသိပါတယ်ဗျာဆရာတော်ဖျားကြီးကနိုင်ငံတော်ကစက်ကလှူတဲ့ဘွဲတစိမ့်တွေစင်ကဲစင်ကဲများစွာ สุขุยัชชีดาตะบี้รอมะตันมะเวอั้นแลอั้นวะเวนเลวินตาบะเลยเผียทีโลอเมชีเดตวยตะบี้รอว่าพุทธบาตาเวตูรอซินเนตะบี้รอปัตตะมัดยาอะภิยายกุเตเสร็จได้มาเลยเผียพ้อเผียคู่มาตริยะเลยเผียโหชื่อมาเลยพ้อเผียตะคู่อเมชีเกเลยโหเสียรอยี้หาตัดดอเสลินเสลินเนตาอยวยมาดิกะเผียกีตะเลตะนัดสัจจะยีตาเกเลยโหลพ้อมอเมชีเลยเผียอะเผียอเมชีบ่เผียหอบบาเลยตะกายี้ตะมาเผียเสียรอพะยี้หา ကဗျာဂီတာဘတ်မှာလည်းပဲအမတန်မှနှမ်းဆက်ကြွန့်ကျင်တော်မူပါတယ်တမပါဗျာဒါကြောင့်ဆရာတော်ဘုရားကြီးကအသက်16နှစ်သားအရွယ်မှာမယုံကြည်နိုင်လောက်အောင်ပဲကဗျာမျိုးမျိုးဂီတာမျိုးမျိုးကိုဆရာတော်ဘုရားကြီးရေးဆက်တည်ကုန်ပြီးတော့ထားခဲ့ပါတယ်အော်တမပါဗျာဟောဒီမှာဒါကြီးလေ့လာကြည့်ပါတမပါဗျာ We wait in the end of my
We were in Jansi ga Mian ku khano Shubaya Thema Ashubaya Thema Please.
ตอบี้ดาบีลาดะกายอ่ะตะมะเผียตะบี้รอดีสารพยาอี้เทรุปัตติรอโหสารพยาอเมนชีติโลสารพยาอี้เทรุปัตติรอผิดดอเซงอ่ะตะบี้รอโดดีวิดีโอคอลสวยเนาะไฉ่ขุยบ่ดิรอษาล้านด้วยบ่เผียเอออควยเนเซอสิทธิ์ลောက်ไฉ่มาตาปี้สงมาบ่เผียมามาเลยดะกายตะมะเผียสารพยาอี้เยกုံတော်จีตุรอเมียฮะบลูมา ပလောက်ဖယ်ချက်ချက်ချက်လို့မကုံနိုင်ပါဘူးတခါမှန်ပါဗျာအဲ့ဒါလိုပါပဲဆရာတော်ဘုရားကြီးရဲ့ဂုံတော်ကြီးသူတော်များကိုဘလောက်ဖယ်အချင်းချုံပြီးတော့အနှစ်ချုပ်ချုပ်ဂုံတော်အားလုံးချုံငုံမိအောင်အနှစ်မချုပ်နိုင်ပါဘူးတခါကြီးမှန်ပါဗျာဒါကြောင့်လည်းပဲဆရာတော်ဘုရားကြီးဇာပနာဘွဲမှာကဗျာတပုတ်နဲ့ရေးသားပူဇော်ခဲ့ပါတယ်အမင်းရှိပါဗျာအဲ့ဒါဘာလဲဆိုတော့ တဆူကွယ်တူရယ်လိထိဖရာချုံချက်မလုံးမကုံမှုဂုံတော်ကိုပုံဖော်တဲ့အတိုင်းနှိုင်းရမယ်လားတဲ့ရင်ထဲကိုဆူးရှရတဲ့ကဗျာပါဗျာဆရာတော်ဘုရားကြီးရဲ့ဂုံတော်ကြီးသူတော်တွေကိုဘလောက်ပဲအချင်းချုံအနှစ်ချုပ်ချုပ်ချုံငုံမိအောင်အချင်းမချုံနိုင်ပါဘူးလို့ဒီလိုဆိုပါတယ်အဲနေမင်းကြီးတဆူလာမင်းကြီးတဆူကွယ်သလိုရင်ထဲမှာခံစားရပါတယ်လို့ဒီလိုရေးသားပူဇော်ခဲ့တာဖြစ်ပါတယ်မှန်ပါဗျာဒါ
on juta pada kai. Saya lo piaya terus badi ni cikgu, tapi lo jaya guru. Saya lo piaya oh, tapi lo di cerita di tangkapan ni ya ma. Aku lo tapi lo mesti jenazoh, tapi lo mesti jenazoh akan aku消息给我的皮啊。好吧的，大阿姨。对吗？大阿姨没没肩肉，没光皮的喽。我在那奶奶那边没皮肩肉，没皮的苦皮吧的。妈妈皮啊。是啊，老皮阿姨啊。大吉现在洗澡没穿卡通啊，没有啥大的那旧的个，那双三皮啊，上月都没给皮了。对吗？皮啊。皮阿姨那面多嘛，没两三奶奶，等下他都跑得远多。妈妈皮啊。是啊，老皮阿姨啊。国产这个的，这通东洋还是离过呢。这部队拉比叫东洋的，可能呢，通古也古是东古呢，皮包话伊拉古也呢，沿岸呢，伢呢，离那伊离是离么呢？而且嘛，来巴罗木呀，比罗，这部话是等于尼诺木多个话的个而已。Thank you.
เสียรพระยี่อธิกตาธนาปิฎกลงอ่ะติปิฎกตระตาธนาอาสานีอศีตุเมียๆปอท้วนยีโซเรลงงานนี้ဖြစ်ပါတယ်ခင်ဗျာတမပါဗျာဒါကြောင့်เสียรพระยี่อ่ะအဲ့ဒီလုပ်ငန်းကြီးကိုအထူးပဲယူဆအပြီးတော့ဥစားပေးလှုပ်ဆောင်သွားခဲ့ပါတယ်အဓိကဥစဉ်တိစေချင်တာကတော့เสียรพระยี่ရဲ့လုံလဝရိယစေတနာမေတ္တာ အမြော်မြင်တရားတွေကြောင့်ဖြစ်ပေါ်ပြီးတော့လာခဲ့တဲ့ဟောဒီအကြောင်းတိုက်ကြီးများရဲ့နေစာတူဝသာသနာရေးလှုပ်ရှားမှုများကိုလည်းပဲကြီးညိုကြည့်ပါအောင်တခါကြီးရှင်ရနေရှင်ရနာစကြဝဠာဆောမပါဗျာ တော့လက်တဲ့တော်တဲ့တောင်းနဲ့မှာဆရာတော်ဘုရားကြီးရဲ့မြစ်တော်အနန္တနဲ့ဘာသာတောင်းဆိုင်ရာအကြောင်းတွေအစအဦးတွေဖြစ်လာပြီးတော့ပြန်အလဲအော်တယ်တကယ်လည်းဝန်တာပါလေဗျာဒါတိတ်မှန်တာပေါ့တခါကြီးတမန်ပါဗျာဒီအကြောင်းတိုက်ကြီးကိုဆရာတော်ဘုရားကြီးဟာဒီပိဋကတရသာသနာအာဇာနည်အရှင်သူမြတ်တွေစင်ဆက်မပြတ်ဖော်ထုတ်ပြီးရေးဆိုတဲ့ရည်ရွယ်ချက်နဲ့တမန်1300ရာ45ခုနှစ်ပိဋကတ်3စိတ်အ
င်သူမြတ်က98ပါလို့ဒီเจ้าတိုက်ကြီးကဆရာတော်ဘုရားကြီးရဲ့ရည်ရွယ်ချက်အတိုင်းမွေးထုတ်ပေးခဲ့တဲ့သာသနာအာဇာနည်ရှင်သူမြတ်များဖြစ်ပါတယ်တရားကြီးမှန်ပါဗျာဆရာတော်ဘုရားအမင်းရှိတာတပည့်တော်ကြားနာပြီးတဲ့အခါမှာတော့ဘေဝတိပိတာဆရာတော်ဘုရားကြီးရဲ့ဆန္ဒတော်ကြီးရည်ရွယ်ချက်တွေဟာဆရာတော်ဘုရားတို့ကြိုးစားမှုနဲ့ပြည့်စုံပြီးအောင်မြင်ပြီးတော့တပည့်တော်ယုံကြည်မိပါတယ်ဗျာတစိမ့်တည်းတာတော့အောင်မြင်ပြီလို့ပြောနိုင်ပါတယ်ခင်ဗျာကြီး။ဒါဘာကြောင့်တစိမ့်တည်းတာလို့ပြောရတယ်လဲဆိုတော့ယေရှုတော်ရှင်မင်းကွန်တိပိတကတရဆရာတော်ဘုရားကြီးပထမဓမ္မနာရဆရာတော်ဖြစ်တဲ့ဆရာတော်ဥပညာဆက်ကပြန်လောင်တော်မူတဲ့နောက်မှာဆရာတော်ဥပညာဆက်ကရဲ့ညီတော်ဖြစ်တဲ့ဥမောင်းဆိုတဲ့တရားကြီးတယောက်ကဆရာတော်ကိုလျှောက်ထားပါတယ်ဆရာတော်ဓမ္မနာရဆိုတဲ့နာမည်ဆရာတော်လက်ထက်မှာမပြောက်ပါနေနဲ့မဟာဓမ္မနာရဖြစ်အောင်ကြိုးစားပါလို့ဒီလိုလျှောက်ထားချက်ကိုဆရာတော်ဘုရားကြီးကကြိုးစားပါမယ်လို့ဝန်ခံကတိပြုခဲ့တဲ့အတိုင်းပဲဆရာတော်ဘုရားကြီးဟာဓမ္မနာရကိုနာမည်မပြောက်ပြက်ုံနဲ့မကဘဲနဲ့မဟာဓမ္မနာရဖြစ်အောင်ကြိုးစားတော်မူခဲ့ပါတယ်အဲ့ဒါလိုပါပဲဆရာတော်ဘုရားကြီးတည်ထောင်ခဲ့တဲ့သာသနာပြုလုပ်ငန်းဆရာတော်ဘုရားကြီးတည်ထောင်ခဲ့တဲ့အဓိကသာသနာပြုလုပ်ငန်းဖြစ်တဲ့ဟောဒီတိပိတကနိကာယအကြောင်းတိုက်ကြီးဟာလည်းပဲဆရာတော်ဘုရားကြီးရဲ့ရည်ရွယ်ချက်အတိုင်းအောင်မြင်ပြီးတော့နေပါတယ်တိပိတကနိကာယအကြောင်းတိုက်ကြီးဆိုတဲ့အကြောင်းတိုက်ကြီးဟာမြန်မာပြည်သားမကကဘာကပါအတိမတ်ပြုပြီးတော့လေးစားနေရတဲ့အကြောင်းတိုက်ကြီးဖြစ်ပါတယ်ဒီအကြောင်းတိုက်ကြီးကိုဦးဇင်းတို့လက်ထက်မှာလည်းပဲဆရာတော်ဘုရားကြီးရဲ့စိတ်ဓာတ်တော်အတိုင်းပဲဆရာတော်ဘုရားကြီးတည်ထောင်ခဲ့တဲ့တိပိတကနိကာယအကြောင်းတိုက်ကြီးရဲ့အောင်မြင်မှုအရှိန်အဝါတွေကိုဆက်လက်ထိန်းသိမ်းရင်းနဲ့ဤတဲ့တိုးတက်အောင်ရှင်းရှင်းပြောရရင်မဟာတိပိတကနိကာယအကြောင်းတိုက်ကြီးဖြစ်အောင်
ဦးဇင်းတို့တို့ဆက်လက်ပြီးတော့ကြိုးစားအားထုတ်ရအောင်ပါပါခင်ဗျာ Thank you.